Kuega pernah lang leh suruh, cuma belum kau melihat dia. Langku, langku dah lihat dia lama dia. Tak, oh. Kau nyolek mata baya, wan laba. Cuma mana muda dia. Wan laba, kerau kerau ni nene bebe bebe ba. Kau sahwe not long ya wabi, tu laba, tu laba. Dah dua, orang tuan sahwe maja, orang tuan sahwe ma. Jawa le, mata baya, one lap, one two baya, one two ah. Kau wei lah, two one mah. One, two, ah, one, two, ah. Yeah, two, oh, ah, two, oh, ah. Back when I saw T-Star, Baba, come in, T-Star, Baba, like I like that. No, go. Do my and go sobe the queen, yeah. Another more in sobe the queen, T-Star, queen. Ada mahu bau ya, ada mahu bau, no? Cai dulu tak apa. Kau ni mau cetak le, ya wal. Wei wal, nam. Ri tu wa. Wei wal, kena. Oh, biar mau bodoh ke apa? Oh, tu wa. Two four bar, oh dear, that's not that thing at all. Yeah, copy my word. You know, in a time, I don't know. They are real, couldn't you look at the Lulaga bar? No, they are real, couldn't you look at them at your soma? Yeah, not gone tomorrow. Kau mana dia? Kau mana dia? Tua lah, cik lagi dia. Kau mana tu? Tiga dah. Oh, tiga bah. Mama kau bawa dia. Oh, tiga bah. Tiga, four bah. Tadi jenis lau mama bah. Tiga, four bah. Eh, pemang beberapa lawan ada tu, mula beberapa macam ni, ah, beberapa lawan yang tu, jauh ba. Wei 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 wei,好嘞。pemang beberapa lawan ni, eh, pegang pegang pi lawan dulu ba. Jauh. Wei wa le, kamera. Five, three 吧 ，five, three 吧，好呢呀。好嘞，王姐，有嘞。给毛爷他拿来着，再比做哪个来着，喏。没发现那都撇皮了。王冲啊，把嘞，没发展不撇，就那把马扎被发展的撇，巴黎的没发展饱呢。王冲啊，阿文白不西。不是这个大尼玛吧？哎，阿拉不如这个
ချောက်ဝင်မဲ့ပို့တဲ့တာနေမှာပါဖြစ်တာဟုတ်လို့ဟုတ်ပြီဗျလာစော့လဲပါနော်ကဲဘယ်ကနေနေအိုက်ကံနဲ့ချုပ်တာပဲဘယ်လိုကံမာတော့ဟုတ်ဟိုက်ဘိုက်ဘိုးပါတမတ်ပါပါနော်ကဲကောင်းတယ်ဗျာဘယ်ဘက်မှဂျုံသေးလို့မရဘူးရနော်မားတဲ့လူကတော့ပစ္စလာရမှာပါပဲ။အေးလာရမှာ။ဟောရအောင်ဒီစက်။ဟုတ်ပါတယ်ဥစီတူအောင်လေအာဖြစ်အားထွက်တယ်ရ။ဟုတ်အလမ်းကိုရမန်လို့ဟာတော့တိမင်္ဂလာပါအားပေးပါအဘူဒီအဘူခေါင်းကလိုက်လာရယ်။ Okay ဟုတ်တယ်ဗျ။ရက်ရက်ရေးမယ်အဲ့မှာခြေကောင် only ခွင် only ဒူး only ခေါင် only နော်ခြေ only ပြောတာလဲမင်းပါပဲကွယ်။အောင်းပါ။အေးချော်တယ်ချော်တယ်ကွင်းရ။ကွင်းရကွင်းရချော်ပါရခင်ဗျာ။ဟောဥမောင်တို့ချင်းဆက်တတ်ပါတယ်ဗျာတဲ့။ဟုတ်ကဲ့ဗျာကျွန်တော်လည်းကုံတာတွေများနေပါပြီနော်။ကောင်းပြီအမလေးမလုပ်ပါနဲ့ဗျာတော့ဒါအပြော်ပါခင်ဗျာအပြော်ဆော့တာပါနော်အပြော်330ပါဟုတ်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 ကဲအဲ့ချိန်တော့ပါပြီအဲ့ဘိုးပါမမလည်းဘိုးလည်းဘိုးလည်းဘိုးကောင်းပြီလေဘုရားအဲ့ဖိုးပါမျိုးလေးစာမင်မှာအဲ့ဖိုးပါကြောက်ကြောနဲ့တဲကြည့်ပါလားတဲ့မရသေးပါဘူးခင်ဗျာနော်တူဝမ်းပေးအောင်မလဲပါဘူးခင်ဗျာကြောက်ကြောဘူးအောင်ပါအောင်ထုံးပါဒီဘက်ကအောင်ထုံးလေးပါနော်တီစတာရဲ့ပြင်နိုင်တာမင်းသားလေးပါဝေးပါလေဝေးပါလေအဲ့ဖိုးပါအဲ့ဖိုးပါအောင်နေဗျာ9ဖိုးရောက်တော့ပါပြီ9ဖိုးရောက်တော့ပါပြီလာပို့ပါဟုတ်ဘယ်တော့ရတာမေးခေါင်းဝေးမှာကြီးဟုတ်ပြောင်းဘူးမောင်းနေကဲမကတော့ဒီနေ့ကွာသွားပါပြီကနော်အဲ့ဒီတော့မကြောက်နဲ့လည်းမရပါဘူးကနော်ဒါကခြေစမ်းမွဲပါဗျခြေစမ်းမွဲပါThank you.
ဟုတ်တယ်စကားနိုင်သူမန်းကြောင်ချန်ကြီးဒါဘုဘယ်မှခံဟုတ်တယ်ကြားတယ်ခဏလေးကြားဒါမျိုးဒါမျိုးတော်ကြီးမစုံတော့ဘူးသူကပြောဒီကံဘုကစင်းကိုမစင်းတော့ဟုတ်လားအဲ့လိုဖြစ်နေသင်းသိကြတော့ဟုတ်ဟုတ်တယ်သူကအပင်မှန်းမခံဘူးတော်တယ်မဟုတ်တယ်မဟုတ်တယ်ဘူးကတင်းလို့မှတော့အားကြောက်ဒီကအဲ့ဒါဘူးကလည်းတော့တောင်းတောင်းနေဟုတ်ချာယူမယ်လားဥပ္ပောချာကြတယ်လို့ဒီကောင်ကညီကညီချာမယ်ညီကချုံးတယ်လို့ဒီကလည်းဟုတ်လားမဒီမှာချင်းများကတာမဒီဘဲမဒီဘဲဒီစိတ်ခေါ်တာပြန်ခေါ်တော့ပေါ်တာဒီရောဒီရောများကတာပဲဘောဘောဘာပဲဖိုးပါမတ်တပါရတွဲဖို့ပါတော့ဟုတ်တယ်ကောင်းပါတားပါမှာသတိဖို့ပါ73မှတ်4မှတ်ပါဗျာ73မှတ်4မှတ်ပါလိုက်လို့じゃတော့မဆုံးဖြစ်ပါဘူးကိုလေးကိုဆုံးပြီတော့အချင်းကိုသူတော့မဆုံးလေးမှတ်73မှတ်ပါဖို့တတိပါသတိဖို့ပါသတိဖို့ပါOh my god ဟုတ်ရောက်တော့ပါပြီဟုတ်ဟုတ်ပါဟင်เอ็มโบเรลี่ก็ไม่ได้ดูนะโหนี่แหละไงมีใจนะเนาะไอ้เอ้ยตั๋วบี้เก้งตั๋วบี้ก็ต้องกูจีนะดကဲဘုံ only ပွဲရတော့ကောင်းတော့ရှုံးသွားပါလေဗျာเนาะကောင်းတော့ဒီနေ့ကောင်ကတ်ကြတယ်တူပါလေဗျာရာသီအဲ့မဟုတ်ဒီမှာပြေပါအားရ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 ကိုမမိုးစင်းနေဒီမှာဟိုနဲ့ဟိုမင်းဟိုတရားနဲ့တူခတ်ပြတယ်ဗျာမိုးစင်းနေကျင်းမြန်ညာများချင်းဝင်းမြစ်ချင်းဝင်းအားလုံးမင်္ဂလာပါဗျနောက်ပွဲလေးတွေလွှင့်ပေးပါဦးမယ်နော်